Alo mẹ mình là không nhá. Chúng ta rồi tổ quân cùng chúng ta học về network training and solution center mà chúng ta bảo đấy. Chúng ta mới cho số của không nhá. Cái chúng ta lúc này tìm mấy tiếng Anh đó, thì long quân đông cùng đã business online class mà tên là tiếng Anh là lesson tổng sơ thì có giáo bảo bí. Đi lesson tổng sơ thì mà chúng ta có Microsoft Word của tổng dụng video đó, sân nên bị bổng dưới xoay ní số tiếng Anh đó. Chúng ta tìm mặt phép bảo đấy. Ok, rồi dưới xoay mẹ thì blue sân nên bị bổng dưới xoay ní số tiếng Anh đó. Chúng ta lô bổng năng lý của chúng ta lô xoay mẹ. Lô bổng năng lý xoay mẹ mà chúng ta lô thì mì bổng của sân nên bị bổng năng lý của chúng ta xoay mẹ. Bà mà xoay mẹ lấy số tiếng Microsoft Word mà chúng ta xoay bia mẹ. Bộ video teacher đấy recess bọn nó teacher đấy recess time cho nó thoát lại đấy bọn nó ở đó anh lưu cho nó thì mình vốn lưu cho nó xoay mặt cho bạn đấy. Ok, ở đó cho nó đi rú lại video chỉ ở nó. Ok, ở đó cho nó đi rú lại video chỉ ở ok, rồi cho nó thì lesson này đi cùng cho nó chú mẹ lesson ha và mà lấy sửa đó Microsoft Word lesson phụ tết thầy chú mẹ bỏ áo cho nó rồi cho nó rồi mà nó rename page F2 này lại để mẹ bây giờ slam right click slam right click rename bên sorry MIC FD Microsoft Word lesson 3 bọn nó Ok, ở đây mà theo nguyên lại mẹ lượm nhì bông xoay bố cho nó rồi lượm nhì bông xoay bố cú cho nó thì skill của đấy cả skill cho nó dùng mẹ bảo dùng đấy cho nên cho nó skill cho nó tập mà lại cho nó page layout để theo tạo video margin của narrow thả lại mẹ Saigara A4 size orientation general skill tab mà mẹ skill cả general đi bông ya số yên pita ya bên là sale tức là mà thả mấy nó bên là sale tức là mà bên là sale is equal to tức là mà mình mô mà gà bên là sale mình mô mà chân rú bộ lực chân rú chân tức là mà phía mẹ ai hào kì nó ai đang chân rú tỏ ok chân rú ui mình mô nhá số yên chân rú dùng nó chân rú đi gọn bó nó đi mình mô yá số yên chân rú ngã dễ bị ngã dễ bị tự giả bộ ngã dễ số đó dù mà bao lâu lấy số ấy cho nó rất chi à nó cho nó đi ấy xe đi mà tôi chỉ mà sorry nó sẽ bị mà tôi làm mà số ấy nó sẽ bị mà tôi làm mà số yên ngã sẽ bị mà bao xin để số yên nhà lưu nên sao sẽ chịu nó sẽ u nhà lưu nên sao sẽ chịu trẻ em nhau nhà lưu trẻ em nhau ngã sẽ rồi đi ok ấy đó cho nó đi skate bọn nó skate tôi đây khám áp lưu tâm này bọn đá đó tất cả bạn đã mà pin xe mà tất là mà số yên tốt chất tuần như tâm nó pin xe mà nó xe bị mà
dilemma ဆိုရင်50ပြီမှာဘယ်လောက်လဲဆိုတော့တစ်အမြောက်အများလို့အနည်းစားကြည့်ပြီပေါ့နော်20ကိုတည်ပြီးရန်အဲ20အများလို့အနည်းစား20ကို50ကိုတည်20နဲ့စားမယ်နော်နော်50ကိုတည်ပြီးတော့50ကိုတည်ပြီးတော့စား20နဲ့စားရင်ဘယ်လောက်ထောင်းလဲဆိုတော့2.5 inches ပေါ့နော် 2.5 so ကျွန်တော်တို့ဒီမြေပုံရဲ့ဒီဘက်ကအဲဒီအပေါ်ကကျွန်တော်တို့ဟိုပါပေါ့အဲ2.5လမ်းမကျွန်တော်တို့ရှိမှာပေါ့နော်မြေပုံရဲ့အပေါ်က2.5လမ်းရှိမှာအဲပြီးရင်ကျွန်တော်တို့ရဲ့ဒီမြေပုံရဲ့ဒီဘက်အရှေ့ကကြတော့5လမ်းမရှိမှာပေါ့နော်5လမ်းမနော်5လမ်းမရှိမှာအဲ့တော့ကျွန်တော်တို့ကြည့်အောင်အဲဆိုတော့ကျွန်တော်တို့ဒီ insert ထဲကကျွန်တော်တို့ shape ထဲကဒီတန်လေးယူလိုက်မယ်ဒီတန်လေးကိုကျွန်တော်ဆွဲလိုက်မယ်ပြီးရင်ဒီတန်လေးကိုကျွန်တော်ဘိုးတင်လိုက်မယ်ဟိုဒီကောင်လေးကကျွန်တော်တို့ဘလောက်ရှိလဲဆိုတော့ 2.5 လမ်းမရှိရဲသူပို့ပြီး 2.5 လမ်းမဖြစ်အောင်လို့ဒီတန်လေးကို right click move format shape ထဲကိုသွားမယ် format shape ထဲကိုသွားပြီးတော့ no style color2 line right click more layer option ကိုသွားပြီးရင်ဒီ size ပေါ့ size ကသူ wide ပေါ့ wide က 2.5 ဖြစ်မှာပေါ့နော် 2.5 ပေါ့ကျွန်တော်ဒီမှာတိကျကျကြီးလိုက်မယ် 2.5 ဆိုရေးပြီးတော့ကျွန်တော်တို့ okay ပေးလိုက်မယ် automatic တူသွားတယ်နော်ဒါဒီအပေါ်ဟာဒီအပေါ်ဟာကွာနော်ဒီဘာပြင်းဒီကောင်5လက်မှာ5လက်မှာဆိုတော့ကျွန်တော်ဒီကောင်ကိုအဲဒီပေတံကိုပဲဒီဒီမင်းကြောင်ကိုပဲကျွန်တော်ဆက်လက်မှတ်မယ် control ကို copy ကူးလိုက်မယ် copy control c control v ဆိုပြီးလုပ်လိုက်မယ်နော်ဒီကောင်ကိုကျွန်တော် download ထားလိုက်မယ် download ထားပြီးတော့ကျွန်တော်ဒီကောင်ကို right click mode layout option နဲ့သွားမယ်အဲငါးလက်မှဆိုတော့5လို့ရေးလိုက်မယ် inches နဲ့တော့ okay ဒါတည်ကြရတာအာ5 inches ရှိတယ်ကျွန်တော်တို့မထီသေးဘူး Okay ဒါ5 inches ရှိတယ်ဗောနော်အဲ့လိုပဲ control အဒီကောင်ကို control c control v လို့လိုက်မယ်ဒီကောင်ဒီဘက်ကိုကပ်မယ control c control ဒီအပေါ်ဟာလေးကို control c control v လောက်လိုက်မယ်နော် control c control v လောက်ပြီးတော့ကျွန်တော်အောက်ကိုရွှေ့လိုက်မယ် ambo access ကတော့ new model line ဆိုပြီးတော့ပြောပါပြီအဲ့တော့ကောက်ကို covid နဲ့တူအားလုံးရှင်တွဲနေရတော့ပါဘောနော်Okay အဲ့တော့အခုကျွန်တော်လုပ်ပြသွားတာကဒါပေ50ဒီကောင်ကပေ50ဒီကောင်ကပေ100အဲ့တော့50ပေကိုကျွန်တော်တို့ဘယ်လိုယူမလဲဆိုရင်အဲ့ဒါ insert ထဲကကျွန်တော်တို့ shape ထဲကဒီ၄ down ပုံစံလေးကိုယူလိုက်အဲနမူနာပုံစံလေးကိုကျွန်တော်ဒီမှာယူလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီဟာလေး format ဆိုတဲ့ဟာလေးပေါ်လာတယ်အဲ့ဒါလေးကိုယူလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီထဲမှာကျွန်တော်တို့စာကြည့်လို့ရတယ် 15ပေးပါနော်အဲ့တော့ဂိမ်းမှာကိုသေးကျင်နေဆိုတော့သေးလိုက်ပါနော်အဲကြီးရဆိုရင်သေးလိုက်ပါနော်စလုံးဆိုင်ကိုအရင်သေးလိုက်မယ်ကိုလောက်ထားလိုက်မယ်နော်โอเคဒါလေးကိုယူပြီးတော့ဒီကောင်ကိုရွှေ့လိုက်မယ်အင်္ဂါလေးပဲဒီကောင်ကိုပဲကျွန်တော်ပုံမှန်နာမည် copy ကူးလိုက်မယ် control c control v ဒါမဲ့ဒီကောင်ကကျတော့ကျွန်တော်ဒီဘက်ကိုရောက်မယ်เนาะဒီကောင်ပေတရာပေါ့เนาะဒီတောင်မြောက်က
ကြည်ရပြီပေါ့အဲโอเคအဲ့မှာကျွန်တော်တို့အခုထပ်ပြီးတော့လုံးမှာကအဒီငါးဆယ်နဲ့ဒီကောင်းနဲ့ကိုပေး20กว่าတယ်ပေါ့ပေး20กว่าတယ်ပေး20กว่าတယ်ထားပါတော့ပေး20မှာကောင်းကြီးဒီအလဲကကျွန်တော်အပြာကြီးကိုဆွဲမယ်အပြာကြီးကဘယ်လောက်လဲဆိုရင် ဟော40 20ရှိတယ်40 20ပေး20กว่าမို့ဒီကောင်ကြီးက40 20ရှိတယ်โอเคเนาะ40 20ရှိတယ်အဲ့တော့အထဲကဟောရင်ဆွဲပဲဗျာ40 20ဆိုတော့ insert ထဲကကျွန်တော်တို့ရှေ့ရှေ့ထဲကဒီကောင်ကိုယူလိုက်ဗျာယူပြီးတော့ right click အဲ့တော့40ဆိုတော့ဘယ်လိုဖြစ်20ဆိုတော့ဘယ်လောက်ဖြစ်မလဲဆိုတော့20ဆိုတော့တလက်မှာဖြစ်မှာပေါ့နော်တလက်မှာဖြစ်မယ်တလက်မှာဒီကောင်ကတလက်မှာဖြစ်မယ်ပြီးရင်20 40ဆိုတော့20တလက်မှာနှစ်လက်မှာဖြစ်မယ်ပေါ့နော်ဒီကောင်ကတလက်မှာဒီကောင်ကနှစ်လက်မှာဖြစ်မယ်โอเค right click molia lia ocean cycle တော့ height ဆိုတာက နှလမ height ကနှလမ 2 ဟိုကောင်က 1 white က 1 ပြီးရင် okay ပေးလိုက် ကွတီပဲ okay နော် ပြီးရင် နောက်တစ်ခုဒီကောင်က 40 35 40 ဆိုတော့ နှလမ 35 ဘယ်လောက်ရှိမလဲ ကျွန်တော်တို့ကြည့်အောင် 35 1.5 နလမရဲ့1.5ရောင်းပြောင်းလိုက်အောင်တူတူတည်းအတိုင်းရောင်းပြောင်းလိုက်မလားနလမရဲ့1.5 ไฮกาติตตมะไฮกาติตตมะขอนกาဖြစ်มั้ยไฮกาติตตมะขอนกาဖြစ်มั้ยโอ้ขอนจ้ะတော့ကျွန်တော်တို့40ဆိုတော့ကျွန်တော်တို့နှစ်လက်มาဖြစ်มั้ยโอเคโอเคဒီတိုင်းထွက်သွားပြီอืมโอเคကြောက်မှာကျွန်တော်တို့အလဲပိုပြန်ပြီးကြောက်အောင်လုပ်တယ်ဆိုဘယ်လိုလဲဒီကောင်15လက်မှာ15လက်မှာရှိတယ်ပေါ့เนาะ 35ဆိုတော့3.5ရှိတယ်မြေညောင်းနှစ်ချောင်းယူပါမယ်။35ဒီဒီရလေးပေါ့နော်3.5ရှိတယ်အရှိရှိတယ်မြေညောင်းနှစ်ချောင်းယူပါမယ် size မှာကျွန်တော်တို့3.5 โอเคဒီမြေညောင်းက35ခုမှာဒီကောင်မောက်စ်နဲ့ဆွဲပြီးတော့မယူနော်ကီးဘုတ်အဲ့ဆက်လက်မှတ်ပြီးတော့ကီးဘုတ်ကိုရွှေ့ဒါကစငါးလက်မှတ်နေရာကိုသွားနော်မောက်ဟိုကီးဘုတ်ကိုရွှေ့မောက်စ်နဲ့ဆွဲရင်အတူရွှေ့ပြဿနာရှိနိုင်တယ်အဲ့လိုသေးရဲ့စလက်မှတ်မယ် control c လောက်လိုက်မယ် တေးတာလေလုံးဝကွက်တီကိုဖြစ်နေရမယ်အားပဲတူလားလုံးဝကွက်တီပဲเนาะဒါ35လက်မှာပြီးအပေါ်ကဘယ်လောက်လဲဆိုတော့အပေါ်ကဘယ်လောက်ဖြစ်ပုံထဲမှာလည်းလိုပါရဲ့เนาะအဲ့တော့40ဆိုတော့ဘယ်လောက်ကြံလဲဆိုရင်40ဆိုတော့9လက်မှစီကြံမယ်ပေါ့ ဆယ်လက်မှာဒီဘက်9လက်မှာဒီဘက်9လက်မှာ9လက်မှာဆိုတော့ဘယ်လောက်ဖြစ်လဲ
ကျွန်တော်တို့ရှိတ်တစ်ခုယူမယ်ရှိတ်တစ်ခုယူမယ်အကောင်က3ညတသမ2.5ဖြစ်ခုဖြစ်ခုဖြစ်ရအဲ့တော့ right click မိုးလေးရောက်အော်ရှင်ဘယ်လောက်လဲဆိုတော့3ညတသမ2.5 3ညတသမ2.5အနောက်ကအဲ့လောက်ပဲ ဒီစေတော့ဆက်ပီလေးစေဆိုတော့၅လက်မ၅လက်မပေါ့နော်၅လက်မဆိုတော့၅လက်မဆိုတော့ဒီကကြည့်ရပါလို့ကွာဒီစေ၃၅နည်းအဲ့ဒါကျွန်တော်လောက်တာမှားလို့ဒီကောင်ကဒီ white ဟိုက်ကမှာပါတော့ white ဖြစ်ရမှာ white က 2 ဖြစ်ရမှာဟိုက 1.75 လို့ဖြစ်ရမှာအဲအဲ့လိုဖြစ်ရမှာအမအဲ့လိုဖြစ်ရမှာအမအဲ့လိုဖြစ်ရမှာဒါဆိုရင်ဒီကောင်လေးက Control C copy ကူလိုက် ဘောက်ကိုရွှေ့လိုက် I'm sorry Control C ပဲရှိသေးတယ် Control V မလိုပါဘူး V ပွားလိုက်တဲ့ဟာလေးကိုဘောက်ကိုရွှေ့လိုက် okay တော့ကတိပဲ 40 ပြေး 40 35 အဲ့ဒါကိုကြာမယ်နော်တော့ copy ကူးလိုက် control print နောက်ကူးလို့လိုက်မယ်နော် 40 တကူက 40 ပြေး အဲ့ကောင်ကကြတော့ဒီမှာ ဒီကောင်က 40 ပြေး เอามาเสร็จแล้วเนาะนอกทุกคนก็เราต้องเส้นนั้นมาเนาะไอ้กองดีกอง3เส้นมาใช่มั้ยครบพี่เนาะโอเคต่อจากนี้พี่โอเคไอ้นี่มาเราดูดีกองดีกองบล็อกกว่าเลยเนาะดีกองบล็อกกว่าปิดๆปีเนี่ย ตุ๊ปะหน้าได้ปုံยาส่วนจีกองก็5บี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 กว่าดีเลย5บี5บี25ရှိတယ်ဒီကြားထဲမှာ5บีกว่ามั้ยแลนตัวကို5บีกว่าတော့ဒါရေကူးကန်ဒါအိအိလို့သဘောထားလိုက်နော်5บีกว่าလေးဟာ5บีกว่ามั้ย เนี่ยนี่จ้องซวยไล่มั้ยตีจ้าแล้วဒီကောင်လဲ5ပြီပဲဒါပို့ကိုကိုကိုပြန်ပြီးတော့လောက်လိုက်မယ်เนาะတောင်းလိုက်ပို့5ပြီဆိုတော့ကျွန်တော်တို့ခုနကကျွန်တော်တွက်ထားပါလား 0.25 Okay, the gong, I'll go so that. Okay, I'll go so man. Okay, I don't
copy kume control c control p p ဒီကောင် ဘယ်လောက် ရှိလဲ ဆိုရင် 20 40 အဲ့တော့ 20 20 โอเคดาเวเอาจารย์เราดาซวยดาบ่เนาะซวยดาเนาะဒီကောင်းလေးငားလမ်းမှာဒါဆိုရင်ကျွန်တော်တို့တီတီကြကြကျွန်တော်ဆွဲလို့ရပါပြီဗောနော်ဒါဆိုရင်ကိုကအဗလန်အဂျီကူကံဘလောက်ဘလောက်တော့အရင်ဘလောက်ဘလောက်အခြေထားမယ်ဆိုရင်ဒီချမ်းကွက်မှာလမ်းဘလောက်ကျယ်မယ်ဘယ်နှပြီးရှိမယ်ကျွန်တော်ဥမာတမ်းများနေကျွန်တော်ဒီလိုတွေ့ပြီးတော့ကျွန်တော်တို့လုပ်လို့ရတယ်ဟုတ်ပြီเนาะโอเคโอเคအဲ့တော့အားလုံးကျေးဇူးတင်